Morning, guys. No worry. Near the Dayan, Danny. Yeah. Oh, shit. Cow, who am I? Me. Chong Dora, my chip. Get to me. ကိုကအိမ်ပြန်တဲ့လမ်းကိုပြနေပါ။နောက်ကကျွန်တော်ချောင်းသွားပြီးတော့ပြန်လာပြီးတော့အိမ်ကြီးလှုပ်ချာများနေရတယ်။ပြန်တော့လည်းမရဖြစ်ပါဘူး။ဒီနေ့ပြန်มาနေတာနေပါလေ။အိမ်ပြန်တဲ့လမ်းမှာရှိတဲ့အိမ်ကြီးကိုပြတော့ပေါ့။အဲ့ဒါကမိသက်ယုံမှာ။ကားပေါ်ကနေရိုက်ထားတာပြသိပြီးတော့မကြည့်ဘူး။ဒါပေမဲ့အမြင်ရနေမယ်အိမ်လေးတွေကအဲ့လိုမျိုးတိတိလေးတွေများတယ်။ကျွန်တော်တို့ငင်ရပုံဆွဲတယ်လို့မျိုးကွာတုတ်ချောင်းတစ်ချောင်းချစ်ပြီးတော့အဲအဲ့လိုပုံမျိုးအိမ်မေးများတယ်လို့မျိုးအိမ်အရန်ကြီးရေမရှိဘူး DC area မှာပေါ့လေအရန်ကြီးရေမရှိဘူးပြီးတော့အိတ်ပတ်ဝန်းကျင်မှာလည်းလိုပဲနေသေးလေးပဲရှိတယ်အိမ်နာအိမ်လေးတွေကတော်တော်လှတယ်ကတ်တုန်းကားတွေအိမ်လေးလိုပဲလမ်းပင်းနာအိမ်လေးတွေဆိုပေမဲ့အဲတိတ်ဆိတ်တယ်မချန်စီရုံမရှိဘူးဒီမှာချန်စီရုံမရှိတာကတော်တော်ကြီးကိုဟောဘယ်လိုပြောရမလဲโอ้ไม่ได้ป่ะว่ะทีละฉันซิโอ้เมียมามาซิฉันซิโอ้มีเยอะขัดจ๋าแล้วตะชาနိုင်ငံมาแล้วเว้ยฉันซิโอ้มีเยอะขัดจ๋าแล้วสิဒီมาฉันซิโอ้ยังไม่มีอูไม่ရှိอูပြီးတော့ไม่ได้อเปญจี้ไอ้ไอ้ပြီးတော့ไอ้นี่กูตรุก็ไอ้ปုံสันนี่ก็นี่กวยถั่วပြီးတော့สาวขึ้นไม่ไปท้าพูดโลจนเราทีเนี่ยเตชาတော့ไม่ดีอูแต่ไอ้ตลอดแม่ๆอ่ะไอ้ลูกปုံสันยูชินๆนี่นี่เนี่ยแหละจี้だそうยสตอร์ซ้ายออกပြီးกว่าဒီမှာ store size ဆိုရင်ရှင်းရကိုရက်ရတယ်ဆက်ကိုလုံးလုံးရက်ရတယ်ချင်းချော့ရမို့လုံးလုံးရက်ပလိုက်ရက်ပြီးဆက်မှာအဲအဲ့ဒါမှာပြောမှဆိုရင်အိမ်နဲ့နီးတဲ့နေရာဖြစ်တဲ့ကြောင့်ကလေးထွက်လာနိုင်နေပါ냐ဆိုရင်အဲ့လိုမျိုးရက်ကွက်ထဲလမ်းပေါ့ကွာရက်ကွက်ထဲလမ်းဖြစ်တဲ့ကြောင့်မို့ store size ကြီးအရန်များတယ်ပြီးလို့ရှိရင် point မိ point နေရှိမယ်ဒီအဲ့မှာ land tag တွေမှာကြည့်လိုက် land tag တွေမှာ store size နေ do not under one way တွေအဲ့လိုမျိုးတွေများတယ်စော်ဆိုင်နေအများကြီးပဲစော်ဆိုင်မှာမရရင်ဘာဖြစ်မလဲဆိုစော်ဆိုင်မှာမရရင်ကင်မရာစော်ဆိုင်နေမှာကင်မရာရှိတတ်တယ်ကွာခါကြရင်ကင်မရာရှိလို့ရိုက်လို့မိရဆိုရင်အဲ့ဒါရောကြည့်ပြရမယ်အဲ့လိုမျိုးဟိုရောကြည့်ပြရမယ်မဟုတ်ဘူးကွာဘယ်လိုပြောမလဲပူလစ်ကနေပြီးတော့အိမ်ကိုမင်းနဲ့ပို့လိုက်တယ်အခုအဲ့ဒံငွေဆောင်ရတယ်ပေါ့လေဒံငွေကလည်းများတယ်125တို့ခါကြရင်85ကျက်တို့လို့ဆောင်ရတယ်အဲ့တော့သူမောင်းခိုင်းတဲ့အချိန်တိုင်းပဲ speed limit နဲ့ရက်ွက်ထဲမှာဆိုရင်25လောက်ပဲမောင်းလို့ရတယ်ကွာ25လောက်ပဲမောင်းပြီးတော့ဟောဖြစ်ရတာအဲ့ဒီနေ့အဲ့မှာကြည့်လိုက် speed limit တွေ့ရတယ်မြင် speed limit က25ဆိုရင် maybe 5မိုင်လောက်ပုံမောင်းလို့ရတယ်30တမို့35လောက်ပုံမောင်းလို့ရတယ်အဲ့ထက်ရမ်းမောင်းရင်တော့ရေဖမ်းမယ်အဲ့အချိန်မှကြည့်သူအဲ့လိုလေးချိန်ထားတယ်25ဆိုပြ right အဲ့ဒါလမ်းကြောင်းအောင်လို့ဆီရတယ်ဝင်ပြီးပေါ့ဆီရတယ်ဝီးပေါ့တင်ပြီးတော့ရိုက်တာကွာမြင်ကမောင်းရင်းနဲ့ရိုက်တာအနေများလာတည်ပါလေဒါပေမဲ့တင်ကြဗီဒီယိုမရှိရတဲ့အတွက်ကြောင့်မလို့ရိုက်ခြင်းဖြစ်ပါလေပြီးတော့အိမ်လေးပြချင်လို့ကွာအဲ့အိမ်ကြီးလှတယ်တော်တော်လှတယ်အိမ်နာအိမ်ကြီးဒီအိမ်ကြီးကိုကြည့်လိုက်လုံးဝတန့်ပြီးရွှေကြီးပဲလှမလားနောက်မှာဘက်ဂျက်တွေပါနေတယ်မစည်းကြီးလိမ့်မယ်အကောင့်နေဆိုရင် maybe 5သိန်းလောက်ရှိမယ်ဒေါ်လာ5သိန်းလောက်ပို့ရှိလိမ့်မယ်တော့အောက်မှာ basement ပါမယ်သူတို့ရဲ့တော့နှစ်ထပ်အဲ့ဒီပုံမြင့်တဲ့တိုက်ကမရှိဘူးမရှိဘူး college တွေပါပဲရှိတယ် college တွေပါဆိုရင်တော့အမီးတွေ၆ကြတယ်ဒါပေမဲ့အဲ့လိုမျိုးအမြင့်ဆုံးက maybe like 10တက်လောက်ပဲအဲ့ချက်ပုံမြင့်နေတာမရှိဘူးnew york ဘက်မှာတော့ရှိတယ် new york မှာရှိတယ်ဒါဆိုရင် college ဒါ Montgomery college ရဲ့ Tacoma ဘက် branch ပေါ့လေအစ်စ်ပါစောက်ထားတာမကြသေးဘူးလို့ပြောတယ်ဒါမြို့တွေမြို့တွေကရောက်နေတဲ့နေရာပေါ့လေ so ဒီနေ့ခုနရိုက်တာအိမ်မှာအိမ်ကိုပြန်တဲ့လမ်းမှာအိမ်ကိုပြန်တဲ့လမ်းဖြစ်ပါတယ်ဒီမှာအိမ်အကြီးအလုံးမျိုးအိမ်အကြီးဆိုတော့အိမ်ကြီးတော့ရှိရပြတိုက်အမြင့်ရမ်းမြင့်တဲ့တိုက်တွေရှိဘူး
DC Marie DC เนี่ย area DC area ป่ะดิ DC area มาอะไรမျိုးไอ้เมียนี่ยังไม่ชู DC area มาบ่ตะชาสเต็กมาแล้วยังไม่ชูไอ้โอ้นิวยอร์กตัวมาတော့มาပဲอะไรမျိုးไตเมียนนี่มาเออแล้วแบบนี่อ่ะไอ้จ๋านี่เนี่ยลงบ้านเนี่ยนะอยู่ย้ายผู่ไปเนี่ยอ่ะแล้วทีนี้ตั้วอะไรเปลี่ยนอะไรเปลี่ยนได้แล้วไงสิตะบายอ่ะไอ้ซ่าๆนี่เนี่ยอย่าต่อไปซีไกส์ดีมั้ย